ခင်လေးစားပါတော့မိဘပြည်သူညီကောင်မောင်နှမများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။မိဘပြည်သူများရှင်ဒီနေ့ကျွန်မ Sky Net App Today ဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့မွန်ပြည်နယ်ပေါင်မြို့နယ်စင်ကြိုင်မြို့အခြေခံမြေဟာထက်တန်းကျောင်းကိုရောက်ရှိနေရပဲဖြစ်ပါတယ်။မိဘပြည်သူများရှင်အနန္တအနန္တ၅ပါးထဲမှာတပားပါဝင်ဖြစ်တဲ့ဆရာတွေဟာဆိုရင်တပည့်များအပေါ်အလွန်တရာမှပဲကျေးဇူးကြီးမားလာပါတယ်ရှင်။တပည့်များကလည်းဆရာများရဲ့ဂုဏ်ကျေးဇူးကိုအောက်မေ့တတိယရဲ့အနေနဲ့မျက်စိအားပူဇော်ပွဲများကိုကျင်းပပြုလုပ်ကြပါတယ်ရှင်။ဒီနေ့မှဆိုရင်လေမွန်ပြည်နယ်ပေါင်မြို့နယ်ဇင်ကြိုင်မြို့အခြေခံပညာထက်တန်းကျောင်းကျောင်းသားကျောင်းသူဟောင်းများရဲ့စတမအချိန်မြောက်မျက်စိအားပူဇော်ပွဲခန်းနာကိုကျင်းပပြုလုပ်နေပါတယ်ရှင်။ဒီကျောင်းရာနဲ့ပတ်သက်တဲ့မြင်ကွင်းပုံရိပ်များကိုမိဘပြည်သူများသိရှိစေနိုင်မှုအတွက်ကျွန်တော် Sky Net Update ဖွဲ့သားများကရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မိဘပြည်သူများရှင်အခမ်းအနားအစီအစဉ်အရပွဲလွန်သွားပြီဖြစ်တဲ့ဆရာကြီးဆရာမကြီးတို့အားရည်စူးပြီးတော့တန်ဃာတော်အရှင်သူမြတ်တို့ကိုစွန်းအဆရှိရဲ့လူဝဲပစ္စည်းများစက္ကန့်လူရမ်းပြီးတော့ရေးဆက်သွင်းချအမျှပေးဝေခဲ့ကြပါရဲ့ရှင်။ဟုတ်ကဲ့ကျွန်တော်တို့ဒီကျွန်တော်လည်းဒီကြောင်းကိုဒီနှစ်မှကျောင်းသားဟောင်းဥက္ကဋ္ဌအနေနဲ့အကျောင်းသားဟောင်းတယောက်အနေနဲ့ဒီကျောင်းကိုကျောင်းဥက္ကဋ္ဌထမ်းဆောင်ရတယ်ပေါ့အဲ့ဒီမှာကျွန်တော်တို့စူးစီးပြီးတော့ဒီစုပ်စက္ကမကျေမြောက်ပူဇော်ပွဲကိုဖြစ်မြောက်အောင်ကျောင်းသားဟောင်းများစူးစီးပြီးတော့ကြိုတင်6လလောက်ကြိုတင်ပြီးတော့စီစဉ်ခဲ့ပါတယ်။ကွာရချက်အများကြီးရှိပါတယ်။အရင်တော့ပထမအစလုပ်ရတဲ့ဖြစ်တဲ့အတွက်ပထမအချိန်မှာကျွန်တော်ဆိုင်အ28ယောက်လောက်ပဲစူးစီးပြီးတော့စတင်ရပါတယ်။နောက်မှတဖြည်းဖြည်း၃နှစ်တစ်ကြိမ်နဲ့စူးစီးပြီးတော့တဖြည်းဖြည်းများလာတယ်ကျောင်းသားရင်အများလာတော့ဆိုင်အားလည်းများလာပြီးတော့ပင်စင်ယူတဲ့ဆရာတွေလည်းများလာတာကြောင့်ဒီအချိန်ဆိုရင်ဆရာ90လောက်ပူဇော်ခံရခဲ့တယ်ပေါ့နော်။နန္ဒောနန္ဒဂိုင်းဝင်ကိုယ့်ရဲ့ဆရာသခင်တို့ကိုဒီလိုမျိုးကတော့ခွင့်ရတဲ့အတွက်ယင်ထဲမှာတော့ဝန်တာလို့မဆုံးပါဘူး။အမှန်တမ်းမှဂျင်းနတ်အားရမိတယ်ပေါ့နော်။လာမယ့်နှစ်မှာလည်းပဲကျွန်တော်တို့ကဒီမှာအကြောင်းသားအားလုံးဆုံးဖြတ်တာချက်ရပေါ့နော်။ကျွန်တော်တို့က၃နှစ်တကြိမ်ပြုလုပ်တာကြောင့်အဲ့ဒီ၃နှစ်နောက်ထပ်၃နှစ်ပြည့်တဲ့မပြခင်လေးမှာကြိုတင်စီစဉ်ပြီးတော့ဒီထက်ချီကောင်းအောင်เนาะအရွယ်ဝေးချက်ညီချောင်းသားအားလုံးစုစည်းပြီးတော့ဆက်လက်လုပ်သွားမယ်လို့ကြီးရထားပါတယ်ဒီဘာပြည်သူများရှင်စင်ကြိုက်ချီကဲပညာထက်တန်းကြောင့်စထမအကြိမ်မြောက်မျက်စိအားပူဇော်ပွဲအခမ်းအနားကိုကြောင်းတက်ခေါလုံးတီးပြီးတော့ဖွင့်လင်းခဲ့ပါတယ်ရှင်အိမ်တော်မှာတော့မျက်စိအားပူဇော်ပွဲဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌဆရာကြီးဦးသိန်းဟံမှာမျက်စိအားပူဇော်ပွဲဖြစ်မြောက်ရေးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားခဲ့ပါတယ်ရှင်။ဒီနေရာမှာဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌတယောက်အနေနဲ့စကားပြောခွင့်ရတဲ့အတွက်လည်းပဲများစွာပြစ်ခံအားရမှုကြတယ်။ဘာဖြစ်လို့လဲဆိုတော့ဆလဘီကျောင်းသားဟောင်းအသင်းဥက္ကဋ္ဌလက်ထောက်ညွှန်ကြားရေးမှူးဦးခင်မောင်ရင်မှာရေတနာမုံခန့်မှဆောက်လုပ်ရင်းနဲ့ပတ်သက်ပြီးတော့လည်းရှင်းလင်းပြောကြားပေးခဲ့ပါတယ်ရှင်။နံပါတ်1ချက်ကတော့ဆရာမကြီးများရဲ့ဘုရင်ဘုရားတို့ရဲ့အချက်ချက်ဖြစ်ပြီးတော့ဒုတိယချက်ကတော့တောက်တူတော်မဟောင်းများအပါအဝင်လူသားတွေအားလုံးအိမ်နောက်မှာတော့အပူဇော်ခံဆရာကြီးဆရာမကြီးများကိုတပည့်ဟောင်းများမှာလက်ဆက်ပြားထိမ့်မှမိုးရီဥညို့ပူဇော်ခဲ့ကြပါရဲ့ရှင်။ကိုယ်တော်ပညာတေရှာမပြတ်ဆရာမြတ်သူကြီးတိုင်းအတွက်မမြင်ကျင့်သူတို့ဘုံရင်ကုန်အဟံကျွန်တော်တို့ဒီဆလဘီအပူဇော်ခံဆရာကြီးဆရာမကြီးများအားဂါရပြုလက်ဆောင်များကိုပေးအပ်ခဲ့ပါတယ်ရှင်။အိမ်နောက်မှာတော့အပူဇော်ခံဆရာကြီးဆရာမကြီးများကလည်းဩဝါဒစုတောင်းစကားကိုပြောကြားပေးခဲ့ပါတယ်ဆရာမကြီးတို့ကိုဒီကရန်ကုန်ကကျောင်းသားဟောင်းတွေရောဇင်ကြိုက်ကကျောင်းသားဟောင်းတွေရောကိုယ်တိုင်ကိုရောက်ပေါ့နော်အိမ်ဝင်ပေါ့နော်ဖိတ်စာတဲ့တကွာအဲကျောင်းရဲ့260ပြည့်မဂ္ဂဇင်းစာအုပ်ပန်ဖလက်လေးပါကိုယ်တိုင်ကိုရောက်လာပြီးတော့ဖိတ်ကြားတဲ့အတွက်အင်မတန်မှဒါအာစရိယပူဇော်ပွဲအလေးနဲ့ထားတယ်ဆိုတာကိုဆရာမကြီးကယုံကြည်တာပေါ့နော်ဒါကြောင့်မလို့မဖြစ်မနေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီရက်ကလေးကိုတော့အားရက်လေးယူပြီးတော့
ရောက်လာခဲ့တာပါဆရာမကြီးကတော့အခုဆိုရင်အထမအကြိမ်မြောက်အစရိယပူဇော်ပွဲရောက်လာပြီဆိုတော့ပထမအကြိမ်နေရနေတော့အရန်တို့ဒီဖြစ်မြောက်ရေးဖွဲ့ကစ조사ခဲ့ရတယ်ဒီဒါကြောင့်မလို့အထမအကြိမ်မြောက်မှာဒီ2014ခုနှစ်ဆန်းမှာဒီရည်ကြီးမှုတရအနေနဲ့တို့မှတ်တမ်းကိုစိုက်ထူလိုက်နိုင်တဲ့အတွက်ဒီနှစ်ဆန်းမှာလေအဲအဲ့ဒါကိုလည်းဂုံပြုတ်ရင်းနဲ့ဂုံပြုတ်ရင်းနဲ့မှတ်တမ်းတင်အပ်ပါတယ်လို့ပြောချင်ပါတယ်ဆက်လက်ပြီးကျောင်းသူဟောင်းများကလည်းတေးသချင်းတပုတ်ဖြစ်တီဆိုဖြောပြခဲ့ပါတယ်ရှင်အိမ်နောက်မှာတော့အခမ်းအနားကိုအောင်မြင်စွာရုပ်သိမ်းခဲ့ပါရဲ့ရှင်။ဆရာအနေနဲ့ဒီကျောင်းမှာဟိုပထမကျင်းကလေးကစပြီးတော့အခု6ကျင်းမြောက်ထိတယ်ပေါ့နော်ဒီဆိုင်မတ်မတ်နဲ့ဆရာတို့ကျောင်းသားဟောင်းအဖွဲ့ကစူးစီးပြီးတော့လှုပ်ဆောင်လာရတဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့ဟိုအစီအစဉ်လေးတဖြည်းဖြည်းငယ်ရနေတဖြည်းဖြည်းအခုကြီးမားလာတဲ့အနေအထားရှိတယ်။ဆရာမတယောက်ယောက်ကိုလည်းပဲတသိန်းကျော်အထိပူဇော်နိုင်တဲ့အတွက်ကြောင့်အင်မတန်မောက်ပဲဝမ်းသာပီတိဂုဏ်ယူမိပါတယ်။ဒီနေ့ပွဲလေးနဲ့ပြောချင်တာဆရာတို့ကဒီပွဲကိုလုပ်ရဆိုတာကိုယ့်ရဲ့အနန္တခိုင်းဝင်ဆရာသမားတွေကိုပူဇော်ရတဲ့အတွက်ကြောင့်ဒီလိုပွဲမျိုးကိုဒီထက်မကအစပေါင်း100ဟိုကြီးကျယ်ခမ်းနားတဲ့ပွဲတွေနှစ်စဉ်ဖြစ်ပါစေလို့ဆရာအနေနဲ့ရင်တဲ့ကဆန္ဒကိုပြောပြချင်ပါတယ်။ဟာဆရာတို့လည်းသမီးတို့ SkyNet ဖွဲ့ကိုကျေးဇူးတင်ပါတယ်လို့ပြောပြချင်ပါတယ်။ဒီနှစ်ကပို့ပြီးတော့စီကားတိုက်မြိုက်တယ်လို့ခံစားရပါတယ်။တီချယ်တို့လည်းပို့ပြီးတော့အလုတ်လုံနိုင်တာရဲ့နောက်ပါတငယ်ချင်းပေါင်းသင်းတွေရောကျောင်းသားကျောင်းသူဟောင်းတပည့်ဟောင်းတွေရဲ့ဝိုင်းဝန်းပန့်ပိုးမှုကြောင့်ခန္ဓာပို့ပြီးတော့စိတ်ကားတယ်လို့ခံစားရပါတယ်အတိုင်းမတိဝန်တာပီတိဖြစ်ပါတယ်ကိုယ့်ရဲ့ဆရာကြီးဆရာမကြီးဟောင်းတွေကိုလည်းကြောရတယ်ကိုယ့်ရဲ့ဘုန်းနှံဟောင်းဆရာဆရာမတွေလည်းတွေ့ဆုံရတယ်တငယ်ချင်းတွေတပည့်ဟောင်းတွေနဲ့လည်းတွေ့ဆုံရတယ်ဒါအပြင်ဒီချဲတို့ဒီမနေ့ဆုံးနဲ့ကတ်ခဲ့တယ်လေအဲ့တော့ကွယ်လွန်သွားတဲ့ဆရာကြီးဆရာမကြီးဟောင်းတွေရောကျောင်းသားကျောင်းသူဟောင်းတွေရောရေစက်ချမျှပေးဝေရတဲ့အတွက်လည်းပို့ပြီးတော့ဝမ်းသာပီတိဖြစ်ရပါတယ်တပည့်တွေတွေ့ရတော့ကိုကတော့တပည့်အများတွေ့ရတော့ပေါ့နော်အများဆိုမမှတ်မိသူတို့ကဆရာမကြီးတို့လာခေါ်မှပဲတွေ့ရတော့ဩလာခေါ်ပေါ်ရတာဝမ်းသာပါတယ်တချို့ကလေးတွေကတော့ဟိုဘလူခေါ်မယ်မသိကြိုးချင်းပြပြတဲ့ကလေးတွေအများကြီးပေါ့နော်အခုလိုကိုယ့်ရဲ့ဘာသာတရားအရာဆရာယူဂါရဝပြုတာများတော့ဝမ်းသာပီတိဖြစ်ပါတယ်သမီးအခုလိုဆရာအာစရိယပူဇော်ပွဲတွေကျင်းပလာတဲ့အခါမှာဆရာအများကတော့အဆင်ပြေတာရှိတာရှိသလိုမပြေတဲ့လူတွေအများကြီးပေါ့နော်မပြေတဲ့လူဖို့တပည့်ကျောင်းသူကျောင်းသားတွေကကိုယ့်ရဲ့ဆရာသမားရဲ့ဂုဏ်ကျေးဇူးကိုသိတဲ့အနေနဲ့ကြည့်ရှုတဲ့အခါမှာတချို့ဆေးဘွားကတော့၎င်းလူဖို့တန်းဖို့တော့ရတဲ့အခါမှာအဲဒကန္တပေါ့နော်အချင်းချင်းပြန်တွေ့ရတယ်တပည့်တွေနဲ့ပြန်တွေ့ရတယ်လှုပ်ဖို့ကိုင်းပဲနဲ့ပြန်တွေ့ရမှာအမတန်ပီတိဖြစ်ဝန်တာပါတယ်ကတော့တဲ့ငွေကအဓိကမဟုတ်ဘူးခဏခဏအာစီယပူဇော်ပဲလှုပ်ပါလို့တောင်ဆုတောင်းတယ်ဘာကြောင့်လဲဆိုအချင်းချင်းပြန်တွေ့ရတယ်ကျောင်းရဲ့တိုးတက်တာတိုးတက်ကျောင်းကိုလည်းတွေ့မြင်တဲ့အခါမှာအမတန်ကိုလှုပ်ငယ်တော့အစဉ်နဲ့ဘလို့ကွာတယ်လေဆိုတော့ခံစားမိပြီးတော့အကြံဉာဏ်လည်းပေးရတယ်ဝန်တာပီတိလည်းအများကြီးဖြစ်ရပါတယ်လို့သမီးအခုလိုဆရာပူဇော်ပွဲတွေကိုတော့ပေါ့3နှစ်လောက်မှခြားပြီးလုပ်နိုင်တယ်ပေါ့နေကိုနော်ရန်ကုန်မြို့တချေကြီးတို့ကအထက်ကနှစ်စန်းကျောင်းမှာလည်းတာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့ဒါမှအကျောင်းသူတွေကနှစ်စဉ်လုပ်တော့ပေါ့နော်ဒီမှာကျတော့3နှစ်လောက်ခြားပြီးမှလုပ်ရတယ်ပေါ့နော်အဲ့လိုနှစ်ကြာတဲ့အခါမှာတဖြည်းဖြည်းတချေကြီးတို့တွေကလည်းဘာဖြစ်လဲဆိုအသက်အရွယ်တွေကရတော့နောက်တစ်ခါလုပ်တဲ့အခါမှာ3နှစ်မှာလူပဲနှယောက်ပျောက်ပြီလေပဲနှယောက်ယော့ပြီလေပေါ့နော်အဲ့ဒီအတွက်ဇက်တိုက်လုံးစေခြင်းနဲ့လိုခြင်းလို့မဟုတ်ဘူးဒီကာရဝတရားအထက်ကိုလူတွေတဖြည်းဖြည်းယော့ကုန်ပြီဆိုတော့သင်္ခါရတရားလေးနဲ့ပေါ့နော်ယော့ကုန်တော့မယ်အများခဏခဏလည်းတွေ့ကြင်ရတယ်ဆိုတော့ပီတိလေးပါအဲ့ဒါလေးလုံးစီခြင်းပါတယ်လို့ဘာဖြစ်သူများရှင်ဒီနေ့ကျွန်မ SkyNet Update ဖွဲ့သားတွေရိုက်ကူးတင်ဆက်ပေးခဲ့တာကတော့မွန်ပြည်နယ်ပေါင်မြို့နယ်စင်ကြိုင်မြို့အခြေခံပညာထက်တန်းကျောင်းကျောင်းသားကျောင်းသူဟောင်းများရဲ့စက်ထမအချိန်မြောက်မျက်စရာပူဇော်ပွဲခမ်းနားကျောင်းကိုရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်ဘာဖြစ်သူများရှင်ခုလိုမျိုးပူဇော်ထိုက်သူကိုပူဇော်ခြင်းဟာဆိုရင်လည်းမျက်တော်မင်္ဂလာတစ်ပါးပဲဖြစ်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုလိုက်ရတဲ့မိဘပြည်သူများအနေနဲ့လည်းကျင်းနဲ့နှစ်သက်လိမ့်မယ်လို့မျှော်လင့်မိပါရဲ့ရှင်ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမတော်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကြမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်ကျေးဇူးထူးမြတ်တင်ရှိပါရဲ့ရှင်